မင်္ဂလာပါအခုသင်ခန်းစာတော့ mobile robot control စနစ်အကြောင်းပဲဖြစ်ပါတယ်mobile robot မှာ driving system ဆိုတာရှိပါတယ် driving system ဆိုတာကတော့ကျွန်တော်တို့လိုချင်တဲ့လမ်းကြောင်းတိုင်းသွားဖို့နဲ့ပြီးတော့တိကျမှုရှိဖို့လိုအပ်ပါတယ်ပုံမှန်အားဖြင့်ဆိုရင်တော့ mobile robot မှာ driving system ကို၃ပိုင်းပိုင်းနိုင်ပါတယ်ပထမတစ်ခုကတော့ desire state generator ဖြစ်ပါတယ်ဒုတိယတစ်ခုကတော့ robot state estimator နဲ့ steering algorithm ဖြစ်ပါတယ်desire state generator ဆိုတာကတော့ကျွန်တော်တို့လိုချင်တဲ့လမ်းကြောင်းအတိုင်းသွားဖို့ဖြစ်နိုင်တဲ့ state sequence တွေကိုတွက်ထုတ်ပေးဖို့အတွက်ပါ robot state estimator ကတော့ desire trajectory ကနေပြီးတော့ဘယ်လောက်တွေ့ဖယ်နေလဲဆိုတာခံမှန်းတွက်ချက်ဖို့အတွက်ဖြစ်ပါတယ်နံပါတ်3ဖြစ်တဲ့ steering algorithm ကတော့ estimated လုပ်ထားတဲ့ state နဲ့ desire state နှစ်ခုတို့ကိုတန်ဖိုးတွက်ချက်ပြီးတော့တင့်တော်တဲ့ဆောင်ရွက်မှုကိုပြုလုပ်စေဖို့ဖြစ်ပါတယ်ROS မှာ navigation step package ရှိပါတယ်အဲ့ဒီ package မှာဆိုရင် desire state generator နဲ့ steering algorithm တို့ပါပါတယ်ဒါပေမဲ့လည်းပဲကျွန်တော်တို့ဟာဒီကျွန်တော်တို့ robot ကိုပို့ပြီးတော့ customize လုပ်လို့ရအောင်လို့ကျွန်တော်ဒီ desire state generator နဲ့ဒီ steering algorithm ကိုအခြေခံရှင်းပြမှာဖြစ်ပါတယ်အရင်ဦးဆုံး desire state generator ကိုသွားရအောင်တကယ်တော့ desire state generator ရဲ့အလုပ်ကကျွန်တော်တို့ရဲ့ velocity တို့ acceleration တို့စတဲ့ဒီ dynamic ကန့်သတ်ချက်တွေနဲ့အညီပြင်ညီတစ်ခုမှာသွားနိုင်တဲ့ robot state sequence တွေကိုတွက်ထုတ်ပေးနိုင်မှုပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ desire state generator ကိုလေ့လာဖို့ဆိုရင် patch ကနေ trajectory ပြောင်းတဲ့ဟာကိုလည်းကျွန်တော်တို့လေ့လာပါမယ်mobile robot ရဲ့ state ဆိုတာကတော့ကျွန်တော်အခုပြောနေတဲ့ state ဆိုတာကတော့သူ့ရဲ့ mobile robot ရဲ့ position နဲ့ velocity command တွေပါပဲအဲ့ခါကျတော့ position ကိုဘယ်လိုကြည့်ရမလဲဆိုတော့ ROS message show geometry message post เนาะဒါဒီ position message ပါပဲနောက်တစ်ခုက velocity command တွေပို့တာကြတော့ twist လို့ခေါ်ပါတယ် ROS message show geometry message twist ဖြစ်ပါတယ်เนาะဒီ message type နှစ်ခုကိုတည်ထားပါမယ်အဲ့တော့ဒီမှာ robot ရဲ့ပို့ဆိုတာကဘာလဲဆိုတာကိုကျွန်တော်ရှင်းပြပါမယ် robot ရဲ့ပို့ဆိုတာကတော့ကျွန်တော်တို့ဒီ robot ပေါ်မှာရှိတဲ့ frame ရဲ့เนาะ robot ရဲ့ဒီမှာဆိုရင်ကျွန်တော် office လေးဖွင့်ထားပါတယ်chatbot ဆိုတဲ့ robot ကိုကျွန်တော်ထည့်ထားပါတယ်ဒါ exist เนาะ wall ရဲ့ exist ဖြစ်ပါတယ်เนาะကျွန်တော်တို့ဒီမှာ xyz 3ခုပါပါတယ်robot model က robot model ကိုကျွန်တော်ဖြတ်လိုက်မယ်ဆိုရင်ဒီအနီလေးဒီ x ဖြစ်ပါတယ်အစိမ်းဒီ y ဖြစ်ပါတယ်အပြာဒီ z ဖြစ်ပါတယ်ဆိုတဲ့အခါကျတော့ robot model ကိုကျွန်တော်ထည့်လိုက်မယ် robot model ကိုထည့်လိုက် robot model မှာလည်း baseline မှာကျွန်တော်တို့စာရေးထားပါတယ် baseline မှာ exist တစ်ခုရှိပါတယ်ကျွန်တော် robot model နဲ့ကျွန်တော် robot model ကိုဖြောက်လိုက်မယ်ပြီးတဲ့အခါကျတော့ကျွန်တော်ဒီ exist ကိုဖြောက်လိုက်မယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့เนาะဒါ robot ရဲ့ baseline ပေါ်က frame ဖြစ်ပါတယ်เนาะ frame ချင်းထပ်နေလို့မမြင်ရလို့ပါအဲ့တော့ robot ပေါ်က frame ရဲ့ဒီ frame ရဲ့ position က robot ရဲ့ x coordinate y coordinate z coordinate position ပဲဖြစ်ပါတယ်ဒီ frame လေးရဲ့ rotation ဒီဒါဒီ robot ရဲ့ကျွန်တော်တို့ဒီrobot ရဲ့ rotation ပဲဖြစ်ပါတယ်เนาะဒီ frame ဒီ robot မှာရှိတယ်လို့ကျွန်တော်တို့ယူဆမှာပါဆိုတော့ကကြတော့သူ့ရဲ့ pose နဲ့ rotation ကိုရပြီဖြစ်ပါတယ် ROS မှာတော့ rotation ကိုဒီ frame ရဲ့rotation ကိုပေါ်ပြချင်တဲ့အချိန်မှာquaternion သုံးပါတယ်เนาะ quaternion သုံးပါတယ်ဒါအပြင် mobile robot မှာကျွန်တော် post ကိုရှင်းပြီးတဲ့အခါကျတော့ twist ဆိုတာလည်းရှိပါသေးတယ် twist ဆိုတာကတော့ message လေးကိုကြည့်လိုက်ရင်သိပါလိမ့်မယ်twist ကဟောဒီမှာပါ twist ကဒါဆိုရင် linear velocity 3ခုနဲ့ angular velocity 3ခုပါဝင်တယ်သူကfactor တစ်ခုပေါ့နော် factor တစ်ခုလို့ပြောလို့ရပါတယ်အဲ့တော့ twist command ကဒါပဲဖြစ်ပါတယ်အဲ့တော့ mobile robot ကပြင်ကြီးတစ်ခုပေါ်မှာဆိုရင်တော့
သူ့ရဲ့ post ကိုကျွန်တော်တို့ဖော်ပြတဲ့အခါကျရင်ကျွန်တော်တို့ဒီ post ဖော်ပြရင်ဒီမှာအကုန်လုံးဒီခုနှစ်ခုလုံးမလိုဘူးဗျာကျွန်တော်၃မျိုးနဲ့ဖော်ပြလို့ရတယ်။ဘာလို့ဆိုကျွန်တော် 2D plane ပေါ်မှာ mobile robot က beam လေးနဲ့သွားမှာဆိုတော့အဲ့ကကျတော့ဘာနဲ့ဖော်ပြရမလဲဆိုရင်ကျွန်တော်တို့က x ကွာဝေးရယ် y ကွာဝေးရယ်နောက်တော့ကျွန်တော်တို့ကဒီ z ရဲ့နော် z axis ရဲ့ကျွန်တော်တို့ပေါ့နော် angle ကိုဖော်ပြလို့ရပါတယ် sin လို့ခေါ်ပါတယ်နော်သူနဲ့ဖော်ပြလို့ရတယ်အဲ့တော့ z axis ဒီဟောဒီမှာဒီအပြာလေးနဲ့ဖော်ပြထားတဲ့ဟာဒီကောင်ဒီ z axis ပေါ့နော်ဒါဘယ်ကွညာကွအတွက်ဆိုဒီ axis ကလဲမယ်ဒါကအနီရောင် x axis ပေါ့နော်တကယ်တော့ဒီအနီရောင် reference frame နဲ့ဒီ reference frame နှစ်ခုကဘယ်လောက် degree ကွာသွားလဲဆိုတာကเนาะကျွန်တော်တို့ကြည့်မှာပါဒါကို heading လို့ခေါ်ပါတယ်ဒီ z axis အတိုင်း rotate ဖြစ်မှာပါအဲ့တော့ဒီ reference frame ရဲ့ z axis အတိုင်း right hand rule ဆိုဒီ axis တွေကိုကျွန်တော်ညာဘက်လက်နဲ့ကင်တယ်လက်မထောင်းလိုက်เนาะဒါ right hand rule ပေါ့เนาะ right hand rule လက်ချောင်းလေးတွေသွားရ positive ပေါ့เนาะအဲ့တော့ right hand rule ရာ positive ဘက်ကို rotate ဖြစ်မယ်ဆိုလို့ရှိရင် robot ရဲ့ x axis ကနိုင်လက်တံပြောင်းပြန်လည်နေမှာပါ robot ရဲ့ x axis ကဒီလက်တံအနီလေးပေါ့เนาะဒီအနီလေးနိုင်လက်တံပြောင်းပြန်လည်နေမှာပါအဲ့ဆိုရင်ဒီအနီကြီးနဲ့ degree ဟသွားပါလိမ့်မယ်ဒီကောင်ကိုကျွန်တော်တို့ heading လို့ကျွန်တော်တို့ယူဆလိုက်ပါမယ်အဲ့ခါကျတော့ခုန sign ကိုကျွန်တော်တို့က heading လို့ကျွန်တော်တို့ယူဆလိုက်မယ်ဒီနေရာမှာကျွန်တော်ပြောချင်တဲ့ heading ဒီကျွန်တော်တို့ဟိုမြောက်ဘက်ကနေပြီးတော့စတိုင်းတဲ့ degree measurement ကိုပြောတာမဟုတ်ဘူးကျွန်တော်တို့လွယ်ကူအောင်ပြောလိုက်တာပါ heading ဆိုတာကတကယ်တော့ဒီ heading ကเนาะမူရင်းဒီကျွန်တော်တို့ x axis နဲ့ robot ဘော်က frame ရဲ့ x axis ကဘယ်လောက် degree သို့မဟုတ် radian ကွာခြားသွားလဲဆိုတဲ့ degree အတိုင်းတာပဲဖြစ်ပါတယ်ဒါကို heading လို့ပြောတာပါကျွန်တော်တို့ဟိုတန်လိုက်အိမ်မြောင်သုံးသလိုမြောက်ဘက်ကနေတိုင်းတဲ့ heading ကိုပြောတာမဟုတ်ပါဘူးဟိုအတိတ်ပဲလွဲမှာဆိုလို့ပါအခုကျွန်တော်တို့ဒီအခုကျွန်တော်တို့ဒီ geometry message post နဲ့ twist အကြောင်းကိုကျွန်တော်တို့အနေငယ်ပြောပြီးပြီဆိုတော့ကျွန်တော်တို့ function တွေဘက်လှည့်ကြည့်အောင်ဒီ function ကတော့ quaternion ကနေ sin ဆိုတဲ့เนาะ degree တန်ဖိုးတစ်ခုရအောင်တွက်ထုတ်တာပါ z axis အတိုင်းပဲ rotate ဖြစ်တာဆိုတော့ quaternion မှာလည်းကျွန်တော်တို့က xy component တွေကိုကျွန်တော်တို့ကမယူတော့ဘူးเนาะ sin ကိုကျွန်တော်တို့တိုက်တွန်းတက်လို့ရပါတယ်အခုနောက်တစ်ခါတော့ဒီ heading ကိုပဲကျွန်တော် heading angle ကို quaternion ပြန်ပြောင်းတာပါ quaternion ပြောင်းတဲ့ function မှာသူက scalar တန်ဖိုးဖြစ်တဲ့ sin ကိုယူပြီးတော့ ROS message ဖြစ်တဲ့ quaternion ကို return ပေးပါတယ်ဒီ function တွေက plane ပေါ်မှာဖြစ်တဲ့ planar motion တွေအတွက်ပဲဆိုတာသတိပြုစီလိုပါတယ်ဒါဆိုရင် heading ကနေ orientation ကနေ heading အပြန်အလှန်ပြောင်းလို့ရပြီဖြစ်ပါတယ်အခုဒါဆိုရင် post အကြောင်းကိုကျွန်တော်တို့ပြောလို့ပြီးသွားပါပြီเนาะဒီမှာ post အကြောင်းကျွန်တော်တို့ပြောလို့ပြီးသွားပါပြီအခုကျွန်တော်တို့ post အပြင်နောက်ထပ်သိရမယ့်ဟာဒီဘာလဲဆိုတော့ twist ပါgeometry message twist ပေါ့velocity တန်ဖိုး6ခုပါပါတယ်ကျွန်တော်တို့ဒီ translation velocity linear velocity x y z 3ခုနဲ့ rotation velocity angular velocity x y z 3ခုပါဒါပေမဲ့ကျွန်တော်တို့ကဒီသင်ခန်းစာမှာလည်းကျွန်တော်တို့က velocity x velocity y နဲ့ကျွန်တော်တို့ကangular ဖြစ်တဲ့ z ကိုပဲကျွန်တော်တို့အသုံးပြုလို့ရပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့က 2D plane ပေါ်မှာ robot ကရှိနေလို့ပါအဲ့တော့ ROS မှာ robot state ကိုဖော်ပြဖို့အတွက်ဆိုရင် navigation message autometry ကိုသုံးပါအဲ့မှာ post ရော twist ရောပါတာပေါ့နော် robot ရဲ့ state တွေကိုဖော်ပြမယ်ဆိုတော့ကျွန်တော်ပြောခဲ့တယ်ဆိုတော့ဒီကောင်းပါပဲ robot state ကို autometry နဲ့ဖော်ပြရတယ်အဲ့တော့ ROS message show သူက navigation message ပါ autometry ပါokay ဒါပါပဲเนาะဒီမှာဆိုရင် autometry မှာဆိုဒီမှာ post ပါတယ်ဒီမှာ twist ပါပါတယ်เนาะဒီနှစ်ခုပါပါတယ်အဲ့တော့နှစ်ခုလုံး robot state ကိုပေါ်ပြဖို့ပြည့်စုံသွားပြီပေါ့ဒ
desire state တွေကို publish လုပ်ဖို့ဒီ message တွေကိုအသုံးပြုပြီးတော့ထုတ်လွှင့်ရတာဗျဒီ message မှာပါဝင်တဲ့ fee တွေကတအားများတယ်desire state generator အတွက်ဆိုရင်တော့အဲ့လောက်မလိုဘူးဥပမာဒီမှာ convariant ဆိုရင် post switch convariant ဆိုလို့ရှိရင်ဒီကောင်ကလောလောဆယ် desire state generator တော့မလိုဘူးဗျဟို estimation လုပ်တဲ့အခါမှသာလေထည့်ဖို့လိုတယ်သူကအမှားပမာဏဖြစ်တာ哦ဒါပေမဲ့ ROS မှာတော့ automatic message ကိုကျွန်တော် customize မလုပ်ဘဲနဲ့ဒီတိုင်းပဲသုံးကြမှာပါနောက်ပြီးကျွန်တော်ပြချင်တဲ့ message တစ်ခုရှိသေးတယ်ဗျာဒီကောင်ကဘာလဲဆိုတော့ ROS message show navigation message pass နော်navigation message ကလည်း navigation message ထဲမှာတော့ twist မပါဘူး post ပဲပါတယ်ဗျဒါပေမဲ့ post မှာဘာထူးဆန်းလဲဆိုတော့ဒီမှာ variable length array ပုံစံသို့မဟုတ် factor ပုံစံပေါ့ post เนาะ post array ထဲမှာ post တွေအများကြီးရှိနိုင်ပါတယ်ဒါကိုသတိပြုပါဒီ message မှာဆိုရင်တော့เนาะကျွန်တော်တို့ဒီသက်ဆိုင်ရာဒီမှာအချိန် time stamp တွေပါတယ် post array ရှိနိုင်ပါတယ် post array ထဲမှာ post တွေရှိပါမယ်ဒါပေမဲ့ဒီ message မှာအချိန်ကန့်သတ်ချက်ဖြစ်တဲ့ limitation တွေနောက်တစ်ခါကျတော့velocity တွေစတဲ့အချက်လက်တွေ speed တွေအဲ့ဒီအချက်လက်တွေမပါပါဘူးအဲ့တော့ကျွန်တော်တို့ဒီ patch တွေကို post array တွေနဲ့ကျွန်တော်တို့ patch လမ်းကြောင်းကိုဖွဲ့စည်းထားတာပေါ့နော်ဟို post ဆိုတော့ကျွန်တော်တို့ဒီ point လေးတွေရဲ့ဟိုposition လေးတွေနဲ့ patch တစ်ခုကိုဖန်တီးထားတဲ့သဘောပေါ့နော် post array ပေါ့နော်အဲ့ကောင်နဲ့ဖန်တီးတာအဲ့ကကြတော့ကျွန်တော်တို့ဒီ patch ကိုကျွန်တော်တို့ trajectory လမ်းကြောင်းဖြစ်အောင်ကျွန်တော်တို့လုပ်ရမယ်ဗျလုပ်ရမယ်ဆိုတဲ့အခါကျတော့ဒီမှာဆိုရင်ဒါဆိုရင်ကျွန်တော်တို့က speed တွေ acceleration limit တွေထည့်ပြီးတော့ဒီ patch တစ်ခုလုံးကိုဘယ်လို follow လုပ်မလဲဆိုတော့ကျွန်တော်တို့စဉ်းစားမယ်ဒါကသူ့ရဲ့ trajectory ပတ်လမ်းကြောင်းပဲဖြစ်တာပေါ့နော်ဒါဆိုရင် patch ထဲက data တွေကို continue ရဲ့ string of stateပြောင်းပေးရမယ်အဲ့ဒါကဘာလဲဆိုတော့တကယ်တော့ရှင်းပြောရရင်နားလည်အောင်ပြောရရင်ဗျာ post and twist ပဲဖြစ် post and twist ဖြစ်အောင်ပြောင်းပေးရမှာပေါ့နော်ဒါဆိုရင် patch to trajectory ပြောင်းလဲပေးမယ်လုပ်ငန်းစဉ်လို့ပြောရမှာပေါ့ဒါဆိုရင် output မှာကျွန်တော်တို့လိုချင်တဲ့ desire state တွေပါလာပြီးတော့ကျွန်တော်တို့အခုဆွေးနွေးနေတဲ့ node ရဲ့နာမည်ကတော့ desire state generator ပဲဖြစ်ပါတာdesire state generator ရဲ့ message type ကိုခုနကပြောပြီးပြီ automatic လို့ပြောရတယ် desire state message ကိုတော့ကျွန်တော်တို့ high frequency နဲ့ publish လုပ်တင်တယ်နှင်းနှင်းသွားတဲ့ mobile robot တွေဆိုရင်50 Hz လောက်ဆိုရင်လုံလောက်ပါတယ်publish လုပ်တဲ့ state တွေက smooth ဖြစ်ရမယ်ကျွန်တော်တို့ရဲ့ speed နဲ့ acceleration limit တွေကိုကျော်သွားလို့မရဘူးကိုက်ညီဖို့လိုတယ်အဲ့ကကြတော့ကျွန်တော်တို့နောက် video တစ်ခုကြာရင် desire state generator ရဲ့ design ကိုကျွန်တော်တို့လေ့လာကြည့်မယ်အခုသင်ခန်းစာမှာတော့ဒီလောက်နဲ့ပဲရှက်လိုက်ပါမယ်ကျေးဇူးတင်ပါတယ်